နူးညံ့ကြော်ပြောင်မှုတွေသင်္ချက်နဲ့မွေးနံလေးတွေကိုသင်ထဲတူယူဆောင်ပေးနိုင်မှုကျမမှာလျှို့ဝှက်ချက်တစ်ခုရှိတယ်အဲ့ဒါတော့ကဘာကျော်တန်မိုးကြီးပြင်သစ်ရေမွေးနဲ့ပေါင်းစပ်ထုတ်လုပ်ထားတဲ့ Butterfly Soft Tanner လေးပါပဲအင်္ဂါနေသူတွေသက်ဆိုင်ရာရက်ကွက်မှာနေထိုင်ကြောင်းတာဝန်ရှိသူတွေကိုအကြောင်းကြားထားရင်ရက်ကွက်ထောက်ခံစာရယူနိုင်တယ်လို့ရန်ကုန်တိုင်းဒေသကြီးလုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဘုံမူကြီးအောင်စိုးမိုးကပြောပါတယ်ဒီနေ့အောက်တိုဘာ12ရက်မှာပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးလှတ်တော်အစည်းအဝေးမှာပြောကြားခဲ့တာပါမင်္ဂလာတောင်ကျွတ်မြို့နယ်မဲဆန္ဒနယ်မှတ်တဲလှတ်တော်ကိုယ်စားလှယ်ဦးလာထေကအင်္ဂါနေထိုင်သူတွေအနေနဲ့ရက်ကွက်အုပ်ချုပ်ရေးမှူးရုံးတွေမှာအစည်းအဝေးတိုင်ကြဖို့ကိစ္စနဲ့ထောက်ခံစာရယူလိုပါကဘယ်လိုဆောင်ရွက်ရမလဲဆိုတဲ့မေးခွန်းကိုမေးမြန်းခဲ့တာပါအင်္ဂါနေထိုင်သူတွေကအေဇင်းတိုင်ကြဖို့မလိုပေမဲ့တလားထက်ပိုပြီးနေထိုင်ပါကသက်ဆိုင်ရာကိုအကြောင်းကြားရမယ်လို့ဘုံမူကြီးအောင်စိုးမိုးကပြောပါတယ်။အင်္ဂါနေထိုင်သူတွေဧည့်သည်တွေအနေနဲ့ရက်ွက်အုပ်ချုပ်ရေးမှူးရုံးမှာအေဇင်းတိုင်ကြဖို့ကျွန်တော်လိုအပ်ခြင်းမရှိပါဘူး။ဒါပေမဲ့လည်းကျွန်တော်ရက်ွက်သူမျိုးကျေးရွာအုပ်စုအုပ်ချုပ်ရေးဥပဒေကိုတတိယကျင်းပြင်ဆင်တဲ့ဥပဒေပုံမှန်14ရာကျွန်တော်တို့ရက်ွက်အတွင်းတလားနဲ့ထက်ကျော်လွန်နေထိုင်မယ်ဆိုရင်သတ်မှတ်နည်းလမ်းနဲ့အညီသက်ဆိုင်ရာတာဝန်ရှိသူတန်းအတိပေးအကြောင်းကြားဖို့ဖြစ်တယ်လို့ကျွန်တော်ယူဆပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရက်ွက်တွေအတွင်းမှာတရားဥပဒေစိုးမိုးရေးကိစ္စလူစိမ်းတွေရောက်ရှိနေထိုင်မှုတွေသိရှိစေဖို့နောက်တစ်ခုကတော့ကျွန်တော်လုံခြုံရေးကြိုးပမ်းမှုရှိစေဖို့အိမ်တော်စုလူစည်းင်းတွေပြည်စုံတိကျစွာကျွန်တော်သိရှိနိုင်ရဖို့အတွက်ကိုကျွန်တော်အင်္ဂါနေထိုင်သူများဟာရက်ွက်အုပ်ချုပ်ရေးမှူးရုံးမှာအတိပေးအကြောင်းကြားရအတွက်ကိုအေးရှင်ဒါမှမဟုတ်ရေးရှင်ကိုယ်တိုင်ရက်ွက်အုပ်ချုပ်ရေးမှူးရုံးတို့ခုနတင်ပြပါအတိုင်းဆော်ရဲတင်ကြောင်းတင်ပြရပါတယ်။အဲစင်းတိုင်ကြားမှုဥပဒေကိုဖြတ်သိမ်းလိုက်ပေမဲ့ရက်ွက်အုပ်ချုပ်ရေးမှူးရုံးတွေမှာတော့အထက်ကညွှန်ကြားချက်မရတာကြောင့်တိုင်ကြားလို့ရတယ်လို့မတိုင်ကြားလဲရတယ်ဆိုတဲ့ကိစ္စတွေဖြစ်ပေါ်နေတယ်လို့ဦးလာထေကပြောပါတယ်။အဲ့ဒါတွေကြောင့်အင်္ဂါနေထိုင်သူတွေနဲ့ရက်ွက်အုပ်ချုပ်ရေးမှူးတွေကြားအခက်အခဲတွေရှိနေတယ်လို့ဦးလာထေကပြောပါတယ်။နှစ်ချုပ်လားချုပ်နဲ့ငားရနေထိုင်တဲ့သူတွေဟာလုပ်ငန်းဆောင်တာအချို့တွေရက်ွက်အတွင်းနေထိုင်ကြောင်းထောက်ခံတာတောင်းတဲ့အခါမှာအစည်းတိုင်ကြားပြခြင်းမရှိတဲ့အခါမှာထောက်ခံစာမထုတ်ပေးတဲ့အတွက်ကြောင့်အငြင်းပွားမှုတွေလည်းတွေ့နေကြရပါတယ်။ရက်ွက်အုပ်ချုပ်ရေးမှူးများအနေနဲ့လည်းရက်ွက်အတွင်းမှာမိသည့်နေအိမ်မှာမိသူတွေဝင်ရောက်နေထိုင်ကြောင်းမသိရှိတဲ့အတွက်ကြောင့်အခက်အခဲများရှိနေကြောင်းလည်းသိရှိရပါတယ်။ရက်ွက်အုပ်ချုပ်ရေးမှူးတွေနဲ့အိမ်ကနေထိုင်သူတွေကြားဝင်တော့ဝင်မဖြစ်စေတဲ့ဆက်သွယ်ရေးစနစ်တစ်ခုကိုလည်းထားရှိဖို့လိုတယ်လို့ဦးလာထေကပြောကြားခဲ့ပါတယ်ရှင်။